that already where can I read? I'm a Molusian level, Lucy Karen Niaru, Tuane Kama, double Malayachene. I mean, Elamu, I like the Kama solution. Boy, a double Nemabono, the child Luri and Yai Pani Kama. Asim Bira Nuri, Pichare, the Kalijalushi Monocopo or Lani, Dame, Nauka Luga, Koyukaya Pianide, Komuka Pianide, Dilumuri solution, that we a double, Asim Buono, Ericama, Dilumukoya double Neman, now she needed, the child Duriu, a take canali to Mabe, Lulu Kukune, Piato Loyame, Nila Lego, at that, DVD Malabiro, now with our me, so that we to do video with Jaya. TV သွားတဲ့အခါမှာဆိုလို့ရှိရင်လေကိုချစ်ခင်ရတဲ့သူလေးတွေလည်းပေါ့နော်သူတို့ရဲ့ဓာတ်ပုံတွေထဲမှာမလိုတဲ့အရာတွေကိုလွယ်ကူကူဖြတ်ထုတ်ခြင်းတဲ့သူလေးတွေလည်းတည်သွားကြလေအောင်ဗီဒီယိုလေးကို like and share လေးလုပ်ခဲ့ပေးဖို့လည်းမမေ့ပါနဲ့နော်အရင်ဆုံးတက်တို့တွေက application လေးတစ်ခုထောင်းမှာဖြစ်တဲ့အတွက် Play Store ထဲကိုတွားလိုက်မယ်တွားပြီဆိုလို့ရှိရင်ဒီပေါ်မှာရှိတဲ့ search bar လေးပေါ့နော်ရှာရမယ့်နေရာလေးအဲ့ဒီနေရာလေးကိုလက်ကလေးနဲ့တစ်ချက်ထောင်းမယ်ပြီးသွားရင် SNAP ပေါ့နော် SNAP ပြီးရင် EDID ပေါ့နော် snap edit နော် snap edit remove object ဆိုပြီးပေါ်လာတာလေးကိုတို့နှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာသူကပေါ့နော် icon ကဒီလိုမျိုး icon သင်္ကေတလေးနဲ့ပေါ်လာမယ်အဲ့ဒါကို install လုပ်လိုက်မယ်နော်ပြီးသွားပြီဆိုလို့ရှိရင်တော့တို့တွေ application လေးကို open နဲ့ကိုဝင်ပြီးတော့တို့ application လေးလည်းတွားလိုက်မယ်ပေါ့နော်တွားပြီဆိုလို့ရှိရင်သူ loading လုပ်တာလေးကိုတို့တွေခဏလေးစောင့်လိုက်မယ်ပြီးသွားရင် cross လေးကိုပိတ်ပြီးတော့နောက်တစ်ခါတို့တွေဒီမှာskip ဆိုတာလေးပေါ့နော် skip ဆိုတာလေးကိုတို့လက်ကလေးနဲ့တစ်ချက်ထောက်လိုက်မယ်ပြီးသွားရင်ဒီပေါ်မှာရှိရတဲ့က remover ဆိုတဲ့လေးကိုတို့လက်ကလေးနဲ့တစ်ချက်ထောက်ပြီးတော့ဝင်လိုက်မယ်အလောင်းကိုတွားပြန်ပေါ့နော်ပြီးသွားပြီဆိုလို့ရှိရင်โอเคပြီးသွားရင်တို့တွေကိုနောက်ခံ background ဖြတ်ချင်တဲ့ပုံကိုကိုယ့်ရဲ့ gallery ထဲကနေတွားယူလို့ရတယ်လို့တက်ကတော့နမူနာလုပ်ပြပေးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီပုံမှာရှိတဲ့ကောင်မလေးပုံနဲ့ပဲနမူနာလုပ်ပြလိုက်မယ်ကိုကတော့ကိုယ့်ရဲ့ဒီလိုနောက်ခံ background ဖြတ်ချင်တဲ့ပုံရှိတဲ့နေရာကိုတွားယူနော်ပြီးရင်ကြော်ညာတက်လာတယ်ဆိုလို့ရှိရင်တို့ကြော်ညာလေးခဏကြည့်လိုက်မယ်ကြော်ညာလေးခဏကြည့်ပြီးသွားရင် skip video နှိပ်ပြီးတော့ cross လေးကိုနှိပ်လိုက်မယ်ပေါ့နော်โอเคပြီးသွားပြီဆိုလို့ရှိရင်တို့တွေ auto AI ဆိုတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်ရမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်သူက people ဆိုတဲ့ခေါင်းစဉ်အောက်မှာကိုယ့်ရဲ့နောက်မှာရှိနေတဲ့လူဘယ်နှယောက်ရှိလဲပေါ့နော်ရှိတဲ့လူတွေကို4000ကွက်လေးနဲ့သူကပြထားပြီးတဲ့အခါမှာဘာလုပ်လဲဆိုလို့ရှိရင်တို့တွေ person 1 person 2เนาะစသဖြင့်အဲ့ဒီလူမျိုးသူကဒီကိုယ့်ရဲ့ပုံထဲမှာရှိနေတဲ့လူတွေကိုဒီလိုမျိုးပုံနေနဲ့ပြပေးထားတာပေါ့နော်အဲ့တော့မှ person 1 person 2ကိုပြည့်ချင်တာကဒီ person နေဆိုလို့ရှိရင်အဲ့ဒီ person ရဲ့ဘေးမှာတို့ဆက်လက်လေးမှတ်ခဲ့လိုက်ပေါ့နော်တစ်ချက်နှိပ်ခဲ့လိုက်မှာ person 8 person 9အမှအများကြီးပဲနော်ပြီးရင် person 10ပြီးလို့ရှိရင်17နော်17ပြီးသားဆိုရင်17ကတော့ကိုဖြစ်သွားပြီပေါ့နော်ကိုဖြစ်သွားပြီဆိုတော့17ကိုတော့ခြံခဲ့လိုက်ခြံခဲ့ပြီးသွားရင် remove ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်တို့ကိုတယောက်တည်းပဲကြံခဲ့ပြီးတဲ့အခါကျတော့ကိုယ့်ရဲ့နောက်မှာရှိနေတဲ့လူတွေကိုခဏလေးအတွင်းမှာပဲသူလွယ်ကူကူနဲ့ဖြတ်ပေးသွားမှာဖြစ်တယ်ပြီးရင် save ဆိုတာလေးကိုတို့နှိပ်လိုက်မယ်ပေါ့နော် save ဆိုတာလေးကိုနှိပ်ပြီးသွားပြီဆိုလို့ရှိရင်တော့ဒီပုံလေးကကိုယ့်ရဲ့ gallery တွေကိုရောက်သွားမှာပဲဖြစ်ပါတယ် save တဲ့အချိန်မှာလည်းပုံကိုအကြည့်လေးနဲ့သိမ်းကျင်နေဆိုရင်တို့ကအောက်က high quality ဆိုတာလေးကိုရွေးပေးလိုက်မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တို့ကြော်ညာခဏကြည့်မယ်ကြော်ညာခဏကြည့်ပြီးသွားပြီဆိုတာနဲ့ဘာဖြစ်သွားမလဲဆိုရင်တို့ရဲ့ဖုန်းထဲကိုခုနကနောက်ခံမှာပါနေတဲ့လူတွေကိုဖြတ်ထားတဲ့ပုံလေးကကိုယ့်ရဲ့ဖုန်း gallery တွေကိုရောက်သွားမှာပဲဖြစ်ပါတယ်โอเคဆိုတော့ဒီနည်းလမ်းလေးတိုင်းပဲလုပ်ကြည့်ပါအားလုံးအဆင်ပြေကြပါစေဒီဗီဒီယိုလေးကအကျိုးရှိရဆိုလို့ရှိရင်တခြားမသိသေးတဲ့လူတွေလည်းသိရလေအောင်ဗီဒီယိုလေးကို like and share လေးလုပ်ခဲ့ပေးဖို့လည်းမမေ့ပါနဲ့နော်